ယောဂီတို့ပြောဆိုတမ်းရေလို့မရလို့
သာပြင်းတပြည့်တော်တားကြည့်ပါဦးမေသယခဏနေပါဦးယောဂီတို့နာကျင်လာတာကိုစေခန္ဓာကိုကြီးကနာကျင်တာမထွက်နဲ့ယောကြီးနာရယတလမနာနဲ့ဟောလိုပဲနာဒီလိုမနာနဲ့လို့ယောကြီးဈေးကိုလည်းယောကြီးကြီးကိုလည်းယောကြီးအဘူအေးကိုလည်းယောကြီးတခုမှပြောလို့ရမှာမဟုတ်ဘူးတဲ့။ဒါကြောင့်ယခုတော့ဖြစ်ပေါ်နေကြခြင်းသည်ယောဂီတို့မဟုတ်ပါဘူးတဲ့။ယောဂီတို့မပိုင်ယောဂီတို့မဆိုင်ဘူး။အဲ့ဒီသဘောယောဂီတို့ဉာဏ်ကလေးနဲ့အာယုံပြုနှလုံးသွင်းကြည့်ပါအရင်ဆုံးပါလဲဆိုတာတော့သိထားရမယ်ပြီးတော့မှပေါ်ယူရတယ်သုတမယဉာဏ်သင်ယူပါစိန္ဒမယဉာဏ်စဉ်းစားတွဲခေါ်ပါဘာဝနာမယဉာဏ်ပေါ်များပါလေဒါဖြင့်ယခုဘုဗ္ဗုဒ္ဓခန္ဓာဒီမှာထွက်ပေါ်နေသမြတ်သောအရာဝတ္ထုကိုယ်တော်ကိုအလိုဖြင့်တစ်ခုမှပြောလို့မရဘူးယောဂီတို့မွေးထားတဲ့သာသမီယောဂီတို့ပြောလို့ရတယ်။ဆဲသားရဲ့သမီးရဲ့ဘလို့ညင်လို့ပြောလို့ရတယ်။လုံးဝပြောမရရင်တော့မှယောဂီများငါးဆရာခန့်လုံးတော့ပြောလို့ရ၏။ယခုယောဂီတို့ရဲ့ခန္ဓာကိုယ်ကြီးတခုမှပြောမရဘူး။ဒါကြောင့်ယောဂီတို့နဲ့မဆိုင်ဘူး။ယောဂီတို့မပိုင်ဘူးယောဂီတို့ရဲ့ခန္ဓာကိုယ်လေးမဟုတ်ဘူးဒါဖြင့်ဘသူပါလိမ့်ဒါဖြင့်ဘသူပါလိမ့်ဘသူပါလိမ့်ဆိုတော့ယောဂီများဘသူမှမဟုတ်ဘူးသဘာဝတရားသူအလောက်သူလောက်နေတာသဘာဝတရားတွေသူအလုံးသူလုံးနေကြခြင်းသာဖြစ်တယ်အဲ့ဒီသဘောယောဂီများအာယုံပြုကြည့်ပါယောဂီရောယခန္ဓာကိုကြီးကိုမြေကြီးမိလေဆိုတဲ့ကြည်ရင်မိလေစောရပစ္စည်းဖြင့်ဟောဒီပုံကရံကလေးဖြင့်အောင်ပြီးဆောက်ထားကြပါ၏။ထိုတွင်ပုံကရံအရသာဆိုရင်လောကမှာလူယောက်ျားမိမလို့ပြောဆိုကြပါ၏။ဘာဝင်တဲ့ပစ္စည်းအရသာဆိုရင်လောကမှာလူမရှိယောက်ျားမိမမရှိဤပါဝင်တဲ့ပစ္စည်းတွေကိုငှက်သဘောငှက်လို့ဖြင်းလေပြောဆိုတမ်းမြင်လို့မရပါဝင်တဲ့ဒီပစ္စည်းတွေကိုယောဂီရောသဘောယောဂီတို့အလိုဖြင့်ပြောဆိုတမ်းမြင်လို့မရဒါကြောင့်ဟောဒီပစ္စည်းတို့သည်ငံမဟောငှက်ခန္ဓာမဟောဟောဒီခန္ဓာကိုကြည့်သည်ငံမဟောငှက်ခန္ဓာမဟောသဘာဝတရားတွေသူအလောက်သူလုံးနေကြခြင်းသာဖြစ်ပါ၏ဟုတ်တယ်လေသဘာဝတရားတွေသူလုံးသူလုံးနေတယ်ပထဝီဆိုတဲ့အကောင်ကြီးမြေဆိုတဲ့အကောင်ကြီးသူအလောက်သူလုံးမှန်လေသူကနာကျင်တတ်တယ်မာရပြောတာလေးတဲ့ပေါ်တာခြင်းသာလျှော့တတ်တယ်ရည်စိုးတဲ့အကောင်ကလည်းယူစည်းမှန်ဖို့လေကလည်းထွက်မှန်ဖို့တွန်းကံမှန်ဖို့ပထဝီဆို sorry တေဇောစိုးတဲ့အကောင်ကလည်းပူမှန်ဖို့အေးမှန်ဖို့ပူမေအေးမေဒါဖြင့်ယောဂီရောခန္ဓာကိုယ်
ီကိုအာယုံပြုနှလုံးသွင်းဆင်ခြင်းကြည့်ပါယောဂီရောရဲ့ခန္ဓာကိုယ်ကြီးအာနိတိသောထားပါလေအတောကောင်လေးပြောရင်မြည်ဤဆိုတာနာနာယောလေးရန်ပေါ်တာကျင်းတာရှို့တာမာနာပြုတာအဲ့ဒါကိုမြည်လို့ပြောမြေတော့အတူကောင်းအနည်းစားဆုံးစကလုံးသုံးတယ်ပေါ့နောက်ပြီးတော့ရေရွှေတွေထွက်တာပွေတွေတွေးတွေဒါတွေဟာကြီးနောက်လေးပင်နာကံကြီးတွန်းကံနဲ့၎င်းကလေးနေတွေထွက်နေတယ်နောက်အဘူးအေးမိအဲ့ဒီမြေရင်မိလေဆိုတဲ့ဒီပစ္စည်းလေးပါးနဲ့တိဆောက်ထားတယ်တဲ့မြေရင်မိလေဆိုတဲ့ပစ္စည်းလေးပါးနဲ့တိဆောက်ထားတဲ့ယောဂီတို့ရဲ့ခန္ဓာကိုကြည့်လိုက်အရှင်ထမင်းလေဆိုတာပထဝီတစ်မျိုးပဲဒွေရီဟာတွန်းကံလေးတက်လာပထဝီလို့ပြောမလားအာဘောလို့ပြောမလားပထဝီလို့ပြောရင်ဘောကောင်းမယ်ထင်ဘယ်ရဟလေးတဲပြီးတော့ထိထိုင်ပိုင်ပိုင်ဖြစ်တာအဲ့ဒါယောဂီတို့လုပ်တာတစ်ခုမှမပါဘူးနောက်ခန္ဓာကိုယ်ထိကယောဂီများဘာတွေထွက်တလေပြန်ကြည့်နှာခေါင်းကလေးလေးတွဲဘက်ကပေါင်းပိန်ဖြစ်လေးရှိတော့လေးလက္ခဏာပြရတယ်လေဘူးတော့ရွှေတွေထွက်ဟာရေပဲအပူတွေထွက်ဟာအပူရှိတော့အပူထွက်တယ်ဓမ္မရယောဂီများယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဖြစ်မှယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဖြစ်မှရှိကြတယ်ထွက်နေတယ်ယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဘာနဲ့တည်ဆောက်ထားပါမလဲ။မြေရင်မိလေဆိုတဲ့ဒီပစ္စည်းလေးပါနဲ့တည်ဆောက်ထားပါ၏။မြေရင်မိလေဆိုတဲ့ဒီပစ္စည်းလေးပါနဲ့တည်ဆောက်ထားပါ၏။ဒီကြလေအာယုံပြုမဲ့ချင်းချင်းလင်းလင်းဖြစ်အောင်အာယုံပြုပါမယ်။ဒီကြောင့်ထားတဲ့ပစ္စည်းအရသာဆိုရင်ယောဂီများလူဆိုတာလည်းမရှိ၊ယောက်ျားဆိုတာလည်းမရှိ၊မိမဆိုတာလည်းမရှိ၊ငန်းဆိုတာလည်းမရှိ။ဘာဖြစ်လို့အဲ့ဒီ၄ပါးသောပစ္စည်းကိုလူလိုသမုတ်ရင်မှားမှန်ပေါ့၊ဒရိစ္ဆန်လိုသမုတ်ရင်မှားမှန်ပေါ့၊ဒရိစ္ဆန်လေးဘူးလူလေးဘူးတာပဲ၊ဒရိစ္ဆန်လေးညောင်းလေးလူလေးညောင်းတာပဲဒရိစ္ဆန်လေးသွေးထွက်မယ်ကိုယ်လေးသွေးတွေရေတွေထွက်မှန်ပဲဒီပစ္စည်းတွေမှာလူဒရိစ္ဆန်လုံးဝမရှိပဲရေသည်ရေပဲပင်လေကမြင့်ကြီးဘာလို့ပြောမလို့ဒရိစ္ဆန်လုံးပြောမလားယောဂီတော်တောက်နေတဲ့ရေကလူရေလားဒရိစ္ဆန်ရေလားယောဂီတော်အဲ့ဒီလိုလည်းမပြောပါဘူးအဲ့လောက်ပြောနေတာဘုံပဲတော်တော်လေးအယူဖြစ်နေပြီယခုလည်းပဲယောဂီတို့ရေနဲ့တည်ဆောက်ထားတဲ့ခန္ဓာကိုယ်ကြီးကိုဘာလို့လူယောက်ျားမိမပြောတော့မလဲ။ဒါကြောင့်လူလိုမပြောတရိစ္ဆန်လိုမပြောအမျိုးသားလိုမပြောအမျိုးသမီးလိုမပြောယောဂီများတစ်ခုမှကိုယ့်ရဲ့သဘောကိုယ့်ရဲ့အလိုဖြင့်တည်ဆောက်ကိုယ့်ရဲ့သဘောကိုယ့်ရဲ့အလိုဖြင့်ပြောဆိုတမ်းမြင့်ချမ်းလို့မရတဲ့အတွက်ကြောင့်ငမ်းမဟုတ်နာနဲ့မဆိုင်ငံလေးမပိုင်ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးကဲ့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ပါဘူးကဲ့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ဒါဖြင့်ဘသူတို့ဘသူတို့ဘသူလဲဆိုတော့မြေရင်မိလဲဆိုတဲ့ပစ္စည်းလေးပါအစုအဝေးတာဖြစ်တယ်။ဘ
ောင်းတရံကိုကြည်လွန်အနာပေါ်ကလူပဲယောက်ျားပဲမိန်းမပဲဟောဝါပဲဒီယာပဲအတင်းဆွေးနေအဲ့ဒီမှာအမှန်တရားတွေပြောက်ပြီးတော့အမှန်တရားတွေပြောက်ပြီးတော့အဲ့ဒါသံတရားဖြင့်နှစ်မျိုးကြံနေဒါကြောင့်ယောဂီများဘုရားရှင်ပြောတယ်ဘုရားရှင်ကဟိရှင်သားတို့လူမရှိယောက်ျားမိမမရှိငါမရှိဟိုယခုယောဂီများသိပြီငါမရှိပုံနဲ့သိပြီယောက်ျားမိမမရှိပုံနဲ့သိပြီလူတရိုက်ဆံမရှိပုံနဲ့သိပါပြီလူမရှိယောက်ျားမိမမရှိငါဇောရာမရှိမြေရင်မိလည်းဆိုရဲသဘာဝတရားတွေသူအလောက်သူလုံနေကြပါ၏မြေရင်မိလည်းဆိုရဲသဘာဝတရားတွေသူအလောက်သူလုံနေကြပါ၏တရားလည်းအာယုံကြည့်ကြည့်အခဲကြီးမဟုတ်ပါဘူးယောဂီများခန္ဓာကိုယ်ဒီကိုယ်တရားအာယုံကြည့်ဒီသဘောဘလို့ဖြစ်ချာပါလိမ့်တွေ့ရမယ်တော့တွေ့ရမယ်မေးပြီးတော့ငြိမ်မနေနဲ့ဘောယခုဘုရားတို့ကဝိပဿနာသွားနေတာငြိမ်နေဖို့မဟုတ်ဘူးဉာဏ်ကိုအတ္တတလလဖြည့်ဖြည့်လည်းလည်းပြောင်းလို့ရမယ်အရှင်ထိုင်မင်းရဲ့မျက်လုံးဖွင့်တာတင်မလင်ကခွေလေးရာဤမခွေလေးရာဤဉာဏ်နဲ့အရင်ဆုံးမြင်ဖို့တွေးဖို့ဉာဏ်နဲ့အရင်ဆုံးမြင်ဖို့တွေးဖို့လုပ်ပါဉာဏ်ရဲ့ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့ဒီကြောင့်လည်းအာရုံပြုကြည့်ပြီးတော့ယောဂီများဗဟိတဝါသစ္စာတဝါဗဟိတဝါကာယေကာယံဥပတိဝိဟာရတိလို့ဆိုတဲ့အတိုင်းသူတို့ဘာရဲ့ခန္ဓာကိုယ်ကြီးကိုလည်းအာရုံပြုနှလုံးသွင်းကြည့်ရမယ်သူတို့ဘာရဲ့ခန္ဓာကိုယ်ကိုကြည့်ပြီးတော့ဩအရင်ကသိနေတာကသူသည်မောင်ပြူပဲမပြူပဲလို့သိတယ်။ယခုအသိတစ်မျိုးပြောင်းပြီးတော့ယောဂီများသူတို့ဘာရဲ့ခန္ဓာကိုယ်ကိုအာယုံပြုကြည့်ပါ။ဒီလူသည်အရင်ကငါသိတာကမောင်ပြူလို့တစ်မျိုးပဲသိတယ်မပြူလို့တစ်မျိုးပဲသိတယ်။ဒါဖြင့်ယခုဒေရှာလေးပြန်ကြည့်မောင်ပြူမပြူဆိုတာဘာကိုကြည့်လို့ပြောနေတာတော့ဟုတ်ခဲ့ကြတော့ပုဂ္ဂိုလ်ကိုစဉ်းစားဘုံကရံလေးကိုကြည့်ပြီးတော့သာဟောမောင်ပြူပဲမတ်ပြူပဲလို့ခေါ်ခဲ့တယ်တကယ်တော့ဒီမောင်ပြူမတ်ပြူကိုလေဘာပစ္စည်းတွေနဲ့တည်ဆောက်ထားပါသလဲမြေရေမိလေဆိုတဲ့ဒီပစ္စည်းလေးပါဖြင့်တည်ဆောက်ထားပါ၏ရေရေမိလေဆိုတဲ့ဒီပစ္စည်းလေးပါဖြင့်တည်ဆောက်ထားပါ၏။ဒါဖြင့်ဒီပစ္စည်းကကြည့်မယ်ဆိုရင်မောင်ပြူဆိုတာလည်းမရှိ၊မောင်ပြူဆိုတာလည်းမရှိ။တကယ်တော့သဘာဝတရားတစ်ခုမြတ်ဖြစ်ပါရလားလို့ယောဂီများသူတစ်ပါးရဲ့ခန္ဓာကိုယ်မှလေရှုကြည့်ပါအားထုတ်ကြည့်ပါတို့တရားကိုအာယုံပြုလိုက်ယောဂီတို့တို့တရားကိုအာယုံပြုလိုက်တို့တရားကိုအာယုံပြုပြီးတော့ဟောကြည်စဉ်အရင်ကတော့တစ်မျိုးပဲမြင်နေတယ်ယခုတော့နှစ်မျိုးမြင်ပြီပုံတရံအရဆိုရင်တို့လူယောက်ျားမိန်းမပေါ့ဘောင်ဖြူပေါ့မဖြူပေါ့သဘာဝတရားအယတံဆိုရင်တို့ဖြင့်သဘာဝတရားအယတာဆိုရင်တို့ဖြင့်ဟောလူလည်းမရှိယောက်ျားမိန်းမလည်းမရှိမြေရေမိလည်းဆိုရက်ပြည့်စည်အစုအပေါင်းကဖြစ်ပါရောလား
ရေရေမိတဲ့ဇောရက်ပစ္စည်းအစုအပေါင်းမြန့်ဖြစ်ပါယုလားလို့ယောဂီများအာယုံပြုနှလုံးသွင်းပါရေရေမိတဲ့ဇောရက်ပစ္စည်းအစုအပေါင်းသာဖြစ်တယ်လူမရှိယောက်ျားမိန်းမမရှိရေရေမိတဲ့ဇောရက်ပစ္စည်းအစုအပေါင်းသာဖြစ်ပါတယ်ဒုတိယမဟိတဝါသူရဘာယခန္ဓာကိုသူရဘာဒုတိယကိုအာယုံပြုပြီးတော့ယောဂီများနှလုံးသွင်းစင်ခြင်းနှလုံးသွင်းစင်ခြင်းကြည့်လိုက်မေမီမဖြစ်စေနဲ့မျိုးပြီးမပါစေနဲ့မျိုးပြီးမပါစေနဲ့ငါးရဲ့အတွင်းမှလည်းပဲငါးရဲ့အလျောက်တရားထူးတွေတွေ့အောင်တရားဓမ္မတွေရအောင်အထောက်ကြမယ်ကြိုးစားကြမယ်သုဘဘာယကန္တာကိုကိုဒုတိယကိုအာယုံပြုပြီးရစင်ခြင်းကြီးဒုတိယကိုနှလုံးသွင်းပြီးတော့အရင်ကသူ့ကိုအတိမျိုးအရင်ကသူ့ကိုတမျိုးပဲသိတယ်လေသူဒီမောင်ပြူပဲမပြူပဲတမျိုးပဲသိတယ်အဲ့ဒါသမုဒိသစ္စာသမုဒ္ဒောအဖြစ်မှန်လေဒါပေမဲ့ယခုကတော့သမုဒိသစ္စာလိုလေသိတယ်ပရမတ္ထသစ္စာလိုလေသိတယ်ဘလို့သိတယ်လေဒီအစုဘုံကိုလောကမှာဘုံတရံအယပြောရမယ်ခေါ်ဆိုရမယ်ဆိုရင်တော့ဖြင့်လူပဲယောက်ျားမိန်းမပဲဒါပေမဲ့တကယ်ပရမတ္ထအဖြစ်ခေါ်ဆိုရမယ်ဆိုရင်တော့မြင်ရင်ပြီးတယ်ဆိုတဲ့ဒီပစ္စည်းလေးပါအစုဘုံမှာဖြစ်ပါယူလားမြေဆိုတာလူလည်းမဟုတ်ယောက်ျားမိန်းမလည်းမဟုတ်သူလည်းမပိုင်သူလည်းမဆိုင်သူလည်းမဆိုင်ဘူးတော့သူလည်းမပိုင်ဘူးကိုယ်မပိုင်တယ်လို့ကိုယ်မဟုတ်တယ်လို့သူလည်းမဆိုင်သူလည်းမဟုတ်ဒီပစ္စည်းတွေကသူ့အလောက်သူ့သဘောသူဆောင်နေကြခြင်းသာဖြစ်တယ်သူ့သဘောသူ့အလောက်သူလုပ်နေကြခြင်းသာဖြစ်တယ်ဒါကြောင့်ကုတုတရားကိုကြည့်တဲ့အခါသစ္စာနှစ်ပါးသမုဒိသစ္စာပရမတ္ထသစ္စာသမုဒိသစ္စာဆိုတာသမုဋ္ဌာနာလောကအယသမုဋ္ဌာနဲ့သမုဒိသစ္စာလို့လည်းမြင်ပါစေဉာဏ်မြင်လုံးနဲ့ပရမတ္ထသစ္စာကိုလည်းမြင်ပါစေပရမတ္ထသစ္စာကဘာရောလောကမှာလူမရှိယောက်ျားမိန်းမမရှိပုဂ္ဂိုလ်တရားဝါမရှိမြေရင်မိတဲ့ဆိုတော့ဒီပစ္စည်းလေးပါးသာရှိပါယောနာဆိုတော့ပရမတ္ထသစ္စာတော်လေးမြင်ပါစေ။ဒါကြောင့်ယောဂီများတူတယောက်ကိုအာယုံပြုပြီးတော့နှလုံးသွင်းစင်ခြင်းကြည့်။တူတယောက်ကိုအာယုံပြုနှလုံးသွင်းပြီးတော့စင်ခြင်းကြည့်ပါသမီးရဲ့ခန္ဓာသူရဘာရဲ့ခန္ဓာအစ္ဆတံဝါဗဟိတဝါမိမိရဲ့ခန္ဓာသူရဘာရဲ့ခန္ဓာဒီခန္ဓာနှစ်ပါးလုံးကိုကြည့်လိုက်တာယောဂီများမြေလေးမတွေ့ရေလေးမတွေ့ sorry မြေရင်မီးလေးဆိုတော့ဒီပစ္စည်းလေးပါးသာတွေ့တယ်လူယောက်ျားမိန်းမမတွေ့ပုဂ္ဂိုလ်တရားဝါမတွေ့ဒါဆိုရင်ယောဂီများယခုတရားထိုင်နေတဲ့ပုဂ္ဂိုလ်တွေအလုံးခန္ဓာကိုစုပေါင်းရင်ကို
ီလူတရားညာကိုအလုံးစုပေါင်းပြီးတော့ကြည့်မယ်ဆိုရင်ဟိုဒီတဲ့အပေါ်များထွက်လာအောင်မလားစုပေါင်းကြည့်လိုက်ရင်လည်းဒီလေးမျိုးပဲခန္ဓာကိုယ်ကြီးကိုတည်ဆောက်ထားတဲ့ပစ္စည်းဒီလေးမျိုးပဲမြည်ရည်မီလေသူတို့လောက်သူတို့လောက်နေကြတယ်သူတို့သဘောသူတို့ဆောင်နေကြတယ်ကိုယ်ရဲ့အလိုအတိုင်းသူတို့ကဆောင်နေတာမဟုတ်ဘူးပြုလုပ်နေတာမဟုတ်ဘူးဒါဆိုရင်ယောဂီတို့မိမိအပါဝင်ဟောဒီလူတရားနှစ်ယောက်သောယောဂီသူတို့စဉ်တွင်အလုံးကိုစုပေါင်းကြည့်လိုက်မယ်ဆိုရင်လည်းပဲဤသဘောရည်သဘောမိသဘောလေသဘောဆိုရသည်သဘောထက်လေးပါးသာတွေ့ပါ၏လူမတွေ့ယောက်ျားမိန်းမမတွေ့ငန်းပိုင်းငန်းဆိုင်တူတယောက်ဆိုင်နေပစ္စည်းဆိုရာမတွေ့ဒါဆိုရင်ယောဂီတော်တရားယောဂီတော်နေထိုင်ရာဖြစ်တဲ့ရက်ွက်တစ်ခွေလုံးကိုအာယုံပြုပြီးတော့ကြည်လိုက်ပါရက်ွက်တစ်ခွေလုံးမှာသမှုတိသစ္စာဖြင့်လူယောက်ျားမိန်းမတွေ့မျိုးစုံရှိပါလိမ့်မယ်မြောင်များစွာရှိပါလိမ့်မယ်သောသိမ့်ရှိပါလိမ့်မယ်ထောင်ပေါင်းသိမ့်ရှိပါလိမ့်မယ်ဒါပေမဲ့ယောဂီတော်လူယောက်ျားမိမငံပိုင်ငံဆိုင်နေမှတွေ့ဘောမြေရည်မိလေဆိုတဲ့ပစ္စည်းလေးပါးသာတွေ့မှန်ပါရောလားတွေ့ပါရောလားယောဂီတော်နေထိုင်ရာတစ်မျိုးလုံးကိုကြည်လိုက်ပါလူယောက်ျားမိမမတွေ့ငံပိုင်ငံဆိုင်မတွေ့တူတယောက်ဆိုင်တဲ့နိုင်တဲ့ပစ္စည်းဆိုရာမတွေ့ရေရင်မိလေဆိုရပစ္စည်းလေးပါးသာတွေ့ပါ၏ယောဂီတော်နေထိုင်တဲ့တနိုင်ငံလုံးကိုကြည်လိုက်ပါငံပိုင်မတွေ့ငံဆိုင်မတွေ့ယောက်ျားမိန်းမမတွေ့တုတ်တရားပိုင်ဆိုင်တဲ့ပစ္စည်းဟူရွယ်မတွေ့မြေရည်မိလေဆိုတဲ့ပစ္စည်းလေးပါးသာတွေ့ပါ၏ယောဂီတော်နေထိုင်တဲ့ဟောဒီတက္ကဝလုံးကိုကြည်လိုက်ပါလူမရှိယောက်ျားမိမမရှိငံပိုင်ငါဆိုင်မတွေ့တူတယောက်ဆိုင်တဲ့ပစ္စည်းဟူရမတွေ့မြေရည်မိလေဆိုတဲ့ပစ္စည်းလေးပါးသာတွေ့ပါ၏မြေရည်မိလေဆိုတဲ့ပစ္စည်းလေးပါးသာတွေ့ပါ၏မြေရည်မိလေဆိုတဲ့ဒီပစ္စည်းလေးပါးသာတွေ့တယ်ဒါဖြင့်ယောဂီများတလောကလုံးတလောကလုံးလူဆိုတာမရှိတော့ဘူးတရိစ္ဆာန်ဆိုတာမရှိတော့ဘူးယောက်ျားမိန်းမဆိုတာမရှိတော့ဘူးငါးပါးငါးဆန်တူတယောက်ပိုင်ဆိုင်တဲ့ပစ္စည်းမတွေ့ဘူးဘာကိုကြည့်လို့ပြောရပါလဲ။ပါဝင်တဲ့ပစ္စည်းကိုကြည့်လို့ပြောရံ။ပုံကရံကိုကြည့်လို့ဆုံးဖြတ်ရမဟုတ်ပြောဆိုရမဟုတ်။ဒါဖြင့်ယောဂီတို့မိမိရဲ့ပတ်ဝန်းကျင်မိမိရဲ့မြို့မိမိရဲ့နိုင်ငံမိမိနေထိုင်တဲ့တက္ကပါလုံးတစ်လောကလုံးမှာလူဆိုတာမရှိကြောင်ယောက်ျားမိမဆိုတာမရှိကြောင်းပုဂ္ဂိုလ်သရဝါဆိုတာမရှိကြောင်းအာယုံပြုကြည်ပုဂ္ဂိုလ်သရဝါဆိုတာမရှိဘူးဒီကြောင့်လည်းအာယုံပြုကြည်လူမရှိယောက်ျားမိမမရှိပါဝင်တဲ့ပစ္စည်းအရာမရှိဘူးလေဟာတကေဝါယုလံမြတ်စွာဘုရားရှင်ဟောတော်မူထားတယ်တကေဝါယုလံလို့ဒီလိုနှလုံးသားခြင်းမှာတကေလို့ဖြစ်သွားသည်အထိယောဂီများအာယုံပြုနှလုံးသွင်းကြည့်ပါအာယုံပြုနှလုံးသွင်းကြည့်ပါစိတ်ကလေးကိုအင်းချင်းချင်းနဲ့
อายุยืนนั่งด้วยจีจะบาเมสิกเลโกเอจินจินทำบิโรอายุยืนนั่งด้วยจีบาโอทำเป็นพระองค์เราดีกันเองไปไล่เด็ดยามันไม่เนี่ยโอเตียกาตะคุบีตะคุตะคุบีตะคุบ้ามันสรุปยะโกดีมายกิโลกโกเปธาเตสาย่วยเตมันเลยยกิโลกโกเปธาเตสาย่วยเตมันเลยปาบาเลยลุติยโกณะญุณะสัมญีจียะเมပုံကရံအရာကတော့လူယောက်ျားမိန်းမပေါ့ပုံကရံကမကြည့်ဘဲနဲ့ပါဝင်တဲ့ပစ္စည်းသာကြည့်မယ်ဆိုရင်မြေကြီးမိလေဆိုတဲ့ပစ္စည်းလေးပါအဲ့ဒီပစ္စည်းလေးပါကိုလူလို့မပြောတာဘူးယောက်ျားမိန်းမလို့မပြောတာဘူးကိုယ်တော်ကိုယ်လိုဖြင့်ဘာမှလုပ်လို့မရတော့ငန်းပိုင်းငန်းဆိုင်လို့လည်းမပြောတာဘူးသာပြေဘသူလို့ပြောတာမလို့ဘုရားအဲ့ဒါသဘာဝတရားလို့တော့ပြောရတယ်ပရမတ္ထတရားလို့တော့ပြောရတယ်ပရမတ္ထဆိုတာတကယ်အရှိတလို့ရပရမတ္ထဆိုတာပရမတ်အပြင်တကယ်ထင်ရှားရှိတဲ့တရားလူယောက်ျားမိမဆိုတာတကယ်ထင်ရှားမရှိဘူးပုံတရံကိုဆွေးလို့တာယောဂီများခေါ်နေကြတာယောဂီများကြာကြာတိုင်းလူမထွက်ဘူးနာရာပဲထွက်တယ်ကြာကြာနေပူရာပဲထွက်တယ်အေးရာပဲထွက်တယ်လူမထွက်ဘူးယောဂီရောရဲ့ခန္ဓာကိုယ်ထဲမှာယောဂီများဘာထင်ရှားတလဲပူရာပဲထင်ရှားတယ်လူမထင်ရှားပါဘူးအေးရာပဲထင်ရှားတယ်ပူရာပဲထင်ရှားတယ်နာရာပဲထင်ရှားတယ်အသက်ရှူရာပဲထင်ရှားတယ်ယောဂီများလူမထင်ရှားဘူးဗျာယောက်ျားမိန်းမမထင်ရှားပါဘူးဒါကြောင့်လူယောက်ျားမိန်းမဆိုတာပါရမတရားမဟုတ်ပြဉ္ညတရားဘုံဘုံတော်ယောဂီတော်ဘုံတရံကိုဆွေးလို့တာလူယောက်ျားမိန်းမတော့ပြောကြတာဒါပေမဲ့အဲ့ဒါလေးပေဖို့မဟုတ်ဘူးတဲ့သိရမယ်နှစ်မျိုးလုံးကိုသိရမယ်ရသော်ဘုရားရှင်ကလည်းအာနန္ဒာကိုအာနန္ဒာလို့ပဲပြောတယ်ဝိတ္တခါကိုဝိတ္တခါလို့ပဲပြောတယ်ဓမ္မဒိဏကိုဟဲ့ဓမ္မဒိဏလို့ပဲခေါ်တယ်လူမှမခေါ်ပါဘူးဘာဖြစ်လို့သမုဒ္ဒိသစ္စာကိုလည်းလက်ခံလို့ပရမသစ္စာကိုလည်းလက်ခံတဲ့အတွက်ကြောင့်တလောကလင်းကိုဝိဇ္ဇာဉာဏ်ဖြင့်သိမြင်တော်မူ၏ယခုလည်းပဲယောဂီတော်မြတ်စွာဘုရားရှင်ရဲ့သားတော်သမီးတို့ပြီပြီဒါမြတ်စွာဘုရားရှင်ရဲ့သားသမီးပဲဘုရားရဲ့စကားတော်အတိုင်းလိုက်နံကျင့်သုံးတာဘုရားရဲ့သားသမီးပေါ့ဘုရားရှင်ကဒီလိုလုံးကြဒီလိုကျင့်ကြယောဂီတော်အတတ်နိုင်ဆုံးအစွန်းနိုင်ဆုံးကျင့်ကြတယ်အားထုတ်ကြတယ်ဒါနတွေပြုလုပ်ကြတယ်သီလတွေစောင့်တည်ကြတယ်ဘာဝနာတွေပွားများအားထုတ်ကြတယ်ဘုရားရှင်ပြောတဲ့အတိုင်းယုံယုံကြည်ကြည်နဲ့ဒီလမ်းကိုချောက်ကြကိုစွန့်နိုင်သလောက်တတ်နိုင်သလောက်ဒါဘုရားရှင်ရဲ့သားတော်သမီးတော်တွေသာသမီအစစ်တရဗုဒ္ဓဝဇဏံဘုရားရဲ့စကားတော်ကိုလက်ခံတယ်။သာသနာ၊ဘုရားရဲ့အဆုံးအမကိုလက်ခံတယ်။လက်ခံပြီးတော့ကျင့်သုံးနေတယ်။ဒါသာသနာပြုနေတာ။ကိုယ့်ရဲ့ခန္ဓာထဲမှာသာသနာပြုနေတာ။သူတို့ဘာကိုနှုတ်ဆော်တိုက်တွန်းရင်သူတို့ဘာကိုသာသနာပြုနေတယ်။ဒါကိုရောသူတို့ဘာရောသာသနာပြုနေတာ။ကောင်းလေတုံသင်္ကန်းလေးဝမသာသနာပြုလာဟုတ်ဘူးတာအလုံးသောယောဂီသူတော်စင်တွေကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာသာသနာပြုပြီသူတော်ဘာရဲ့ခန္ဓာကိုယ်ထဲမှာသာသနာပြု
Tābhya mīyāsā pāyāsīn yā dhāra dhambīro asya pshat dhāvī. Mīyāsā pāyāsīn yā dhāra dhambīro pshat dhī ālayāsā pāyāsīn sōmā dhāvūrē ātāy. Tamūti dhīsā tamūthārā gōlē dhīyāme paramātā dhīsā dhākhyāsī dhīyā gōlē dhīyāme. Tamūti dhīsā gārā dhīyā lōhāyō. Tu dwa dhītāṁ pāmūrā jīnbō mālōrā hū. Tīrāde miyālō bhyāntāṁ nūyā hōng. Tāpṣe mati dhīrē paramātā dhīsā dwa yogi miyā āchāvyāme. Pamiya khanā gōgō jībhyāntā dhīlēvā. Turubhāya khanā gōlē dhīlēvā. Tāyātānīrā yogi āshīnshīn jībhyāntā lē dhīlēvā. Tamyo long jibyanto le leva, tanaiga long jibyanto le leva, takava long jibyanto le di leva ne di sautare khanda go. Eri leva goda jime soye loka mandu yagja mi mamashi, ngamashi dumashi. O dhavava dayare tu alautu loni java yola. Yogi Mya Sen Jin Dong Da Lung Kuen Atho Jaya Me. Sekaleko E Chin Chin Thaviro Na Lung Kuen Ba Bwa Mya Jiva. Sekaleko E Chin Chin Thaviro Na Lung Kuen Ba Bwa Mya Va. Mimiya khanda durvaya khanda lipa bido ayam yuji taloka loko ayam yuji taloka loko ayam yuji taloka loko ayam yuji Sekaleko e chen chen thabiro ayam yuji. Maimiyo durabayo daloka longyo. Yeye mile sore jesi levane diso thare khanda go asura bonghya chepa yola. Dīyasi lepa ko chi me so yin loka ma lu so ra ma shi yau jya mi ma ma shi pa ko ta ta wa ma shi ngā ma shi su pa ju sai ma shi. O ji zhan ta va va ta ya re tu an lau tu lau ni jya re. Ta va va ta ya re tu an lau tu lau ni jya va yo na.